တယ်ကျွန်တော်အကြီးကျယ်သောအိမ်မက်တွေရဲ့စိတ်လေးပြကွာတဲ့ပြန်လဲရှာတွေ့ခဲ့တယ်မမကြီးရဲ့တဲ့ဝေဒနာနဲ့ပေလွယ်ဆုံးလွယ်သောအပြုံးတွေရဲ့ပြန်ရဖို့လိုက်ရှာမျက်နှာဖုံးလိုက်နေကြတယ်အရာလုံးနဲ့ဝေးတဲ့ထဝေးလာတဲ့ချစ်ချင်းတရားတို့ရဲ့ဗမ်းများမှနေလေကဘာကြီးတွန်းနေတော့အာနာရဲ့တင်လေငါခန္ဓာအတွက်ပူလီလာရတယ်ပင်မရင်ရှင်နိုင်ရင်နဲ့ငါလည်းတနေ့တော့ပြောက်ွယ်မယ်ငါမရှိတော့လေဘယ်သူမှဖြစ်မှာမို့လေငါတော့သွားတဲ့ခံမှုကြမယ်လူတွေရဲ့တော့ကမြည်ရဲ့တလုံးမဟုတ်တာပုံမှန်တော့ပါပဲနေနေဆွေပြည်တဲ့တော်မှန်ကိုသိပါတယ်အိမ်ကခွေးလေးနဲ့အနေနေတာချာလို့ဖြစ်မယ်